အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တည်းအားလုံးမင်္ဂလာပါ Manchester United အသင်းတွက်တော့ဒါဒီနေ့ရာသီမှာနောက်ထပ်စိတ်ပျက်စရာအနေနဲ့ပေါ့လေဒါဘယ်လိုပြောမလဲဆိုတော့ injury ပြဿနာတွေဇတိုက်ဖြစ်တယ် Man United ကပြီးခဲ့တဲ့ရာသီတည်းကဒဏ်ရာပြဿနာတွေကြောင့်တော်တော်လေး Eric Ten Hag အနေနဲ့ mention လုပ်တယ်ဒါသူတို့အသင်းရဲ့ဒဏ်ရာပြဿနာတွေနဲ့အများတန်းကိုစိတ်ပျက်စရာဖြစ်တဲ့အချိန်မှာအခု United အတွက်နောက်ထပ်စိတ်ပျက်စရာဒဏ်ရာပြဿနာပေါ့လေရာသီစ Arsenal နဲ့ကန်တဲ့ဒီအဲလီမာကန်နဲ့ဆိုဖိုက်စတီးယမ်မှာကန်တဲ့ပွဲမှာ United ရဲ့အဓိကကစားမနှစ်ယောက်ပေါ့လေအထူးသဖြင့်တိုက်စစ်ပိုင်းက Rosmer Hoylan ရဲ့62တန်းနဲ့ပူပူနွေးနွေးဝယ်ထားတဲ့နောက်ခံလူ Lanyo တို့နှစ်ယောက်လုံးတန်ရရတယ်ဆိုတော့အဲ့တန်ရနဲ့ပတ်သက်လို့အခုလောလောဆယ်မှာ United ကပို့ဆိုးတာကနောက်ထပ်ဒဏ်ရာအပြင်ကိုခြေစမ်းပွဲနှစ်ပွဲမှာသူတို့၄ယောက်ရသွားတယ်ထားပါတော့ Marcus Rashford နဲ့ဒါတစ်ဖက်က Anthony ကတော့ဘယ်လိုပြောမလဲဆိုတော့ Batty နဲ့ပွဲမှာလူစားလဲခဲ့တာမှန်ပေမဲ့အခုလက်ရှိမှာသူတို့ဒဏ်ရာရသွားတဲ့ထဲမှာ Rasmus Hojlund ရဲ့နောက်တစ်ဖက်က Lanyo ရဲ့တယောက်စလုံးပထမပိုင်းမှာနေ injury ဖြစ်သွားတော့ Man United တော့တကယ်ကိုစိတ်ပျက်စရာပဲဆိုတော့အခုဘာဖြစ်သွားလဲဆိုတော့ Manchester United ကဒီစားမားတွေရဲ့ဒါကြန့်ခိုင်မှုနဲ့ဒဏ်ရာအတိတ်နဲ့ကိုစစ်ဆေးတဲ့အခါမှာခြေောက်ဒဏ်ရာရသွားတဲ့ဒီ Lanyo က3လအထိနားရမှာဖြစ်တယ်3လဆိုတဲ့အတွက်ကြောင့် Manchester United ရဲ့ရာသီစပွဲစဉ်အများစုအစိုးပိုင်းကာလာတွေကိုလွဲချော်မယ်Rasmus Hojlund ကလည်း6ပတ်ထီလွဲချော်မယ်ဆိုတော့အဲ့ဒါကဘာဖြစ်လဲဆိုတော့ Man United တော့တကယ်ကိုစိတ်ပျက်စရာအခြေအနေဖြစ်တယ်ဆိုတော့ဒီနေရာမှာ Manchester United အသင်းကအခုတကယ်လို့3လ Rasmus ဟိုပါလေ Rasmus Hojlund ကတော့6ပတ်ပတ်ပေါ့လေ Lanyo ကသုံးလနားမယ်ဆိုရင်ကျွန်တော်တို့ဒီ Orchestra 4ရက်နေစတဲ့ဒါ Liverpool နဲ့ခြေစမ်းပွဲကစပြီးတော့ Orchestra 1လလုံးသူနားမယ်နောက်အဲ့ဒီမှာ Orchestra ထဲမှာဒါကျွန်တော်တို့၁၀ရက်နေမှာ Manchester City နဲ့ပွဲရှိတယ်ပြီးတာနဲ့နောက်ပြီးတော့မှ Premier League က Fulham ပွဲရှိမယ်ပြီးရင် Orchestra 24မှာ Brighton ပွဲရှိပြီးတော့ပြီးရင် September မှာ Liverpool ရဲ့ Southampton ရဲ့ Crystal Palace ရဲ့ Tottenham Hotspur ရဲ့ရှိမယ်ပြီးတာနဲ့3လဖြစ်တဲ့ကြောင့် October မှာ Aston Villa ရဲ့ Bournemouth ရဲ့ဒီ Brentford ရဲ့ West Ham ရဲ့ Chelsea ပွဲဆိုင်ရဲ့ရှိပြီးတော့မှ Chelsea နဲ့ November 2ရက်နေ့မှာဒါအခုလက်ရှိ Lanyo တို့တယောက်ပြန်ပါလာနိုင်ပွဲရှိတယ်ဒါ3လအနေထားရဆိုတော့ဒါကိုကြည့်ချင်းအပြည့်သူကပွဲတော်တော်လေးများတယ်ဆိုတော့ Lanyo တို့အဲ့ချိန်မှာ Rasmus Hojlund က6ပတ်နားမယ်ဆိုတဲ့အတွက်ကြောင့်6ပတ်ဆိုတဲ့အတွက်ကြောင့်သိကြတယ်ဗျာ Orchestra တလလုံးနားပြီးတော့ September ရဲ့ဒုတိယပတ်ဆိုရင်ကျွန်တော်တို့ Southampton နဲ့ပွဲစဉ်အထိ September ထဲမှာ Liverpool က Man United က2ပွဲရှိတယ် Liverpool ကိုအိမ်ကွေးမှာတစ်ပွဲ Southampton ကိုအဝေးကွေးမှာတစ်ပွဲနဲ့ September 27မှာပြန်လာနိုင်ပွဲရှိတယ်ဆိုတော့အဲ့ဒါက Manchester United အတွက်တကယ်ကိုစိတ်ပျက်စရာပေါ့လေဒီနေရာမှာဟိုတနေ့ကဘတ်တိနဲ့ကန်သွားတဲ့ခြေစမ်းပွဲအဲ့ခြေစမ်းပွဲမှာလည်း Manchester United အတွက်နောက်ထပ်ကစားသမား2ယောက် Anthony နဲ့ Marcus Rashford လူစားလဲလိုက်ရတယ် Anthony ရော Rashford လဲရတယ် Rashford လည်းဒဏ်ရာပြဿနာအနေငယ်ရှိသွားပြီးတော့ Anthony လည်းဒဏ်ရာပြဿနာရှိတယ်ဆိုတော့အခုလောလောဆယ်မှာ United ကတော့တကယ်ကိုကောင်းစားစရာဖြစ်တယ် Manchester United ကဒါပြီးခဲ့တဲ့ရာသီမှာ total injury ပေါင်း45ချိန်ဖြစ်တယ် injury 45ချိန်ဖြစ်တယ်45ခုဖြစ်တယ်ဒါ Premier League rank မှာဆိုရင်အနံပါတ်1နဲ့အများဆုံးဖြစ်ပြီးတော့စုစုပေါင်းကစားမားတွေကိုဆုံးရှုံးတဲ့ရက်ပေါင်းဟာ1620ရက်ဖြစ်ပြီးတော့ဒါကတော့သူတို့ထပ်တော့အများဆုံးအသင်း5သင်းရှိသေးတယ်ဆိုတော့သူတို့ကအသင်း6မှာရှိပြီးတော့ပွဲပေါင်း202ပွဲကိုအဲ injury 45ခုကနေလွဲချော်တာဆိုတော့အခုဒီရာသီစရုံပဲရှိသေးတယ်ရာသီအစမှာအဓိကကစားမားအဖြစ်သတ်မှတ်ပြီးတော့ခံစစ်ပိုင်းအတွက်အားကိုးပြီးခေါ်ထားတဲ့ Lanyo ကိုလည်းထန်ရသွားတယ် Rasmus Hojlund လည်းထန်ရသွားတယ် Hojlund ကတော့6ပတ်ဆိုတဲ့အတွက်ကြောင့်သူကတော့ဒါ September ဆိုရင်ဒါပြန်လာဖို့ရှိတယ် September ဒုတိယပတ်လောက်ဆိုပြန်လာဖို့ရှိပေမဲ့ကျွန်တော် Lanyo ကိုစောင့်ရမယ်နောက်တစ်ခုကဒဏ်ရာရပြီးသားကစားမတယောက်ကိုချက်ချင်းပြန်သုံးဖို့အတွက်သူ recover ပြည့်ဖို့တို့ပြန်ကောင်းဖို့အတွက်ရောအချိန်စောင့်ရမယ်နောက်တစ်ခုက Premier League ကိုသူကအသက်ဆက်ဆက်ဖြစ်တဲ့အတွက်ကြောင့်သူ့အတွက်ကအချိန်လိုတယ်ဆိုတော့ United အတွက်တကယ်ကိုစိတ်ပျက်စရာပေါ့လေဆိုတော့အခုလောလောဆယ်မှာ Rasmus Hojlund က6ပတ် Lanyo ကဒါ3လနားမယ်Marcus Rashford နဲ့ Anthony ကတော့ဘလို့ချင်းနေရှိမလဲမသိဘူး Tyler Marasia ကလည်းပြီးခဲ့တဲ့ရာသီတွေကနားတာအခုချိန်ထိမပြောက်သေးဘူးဆိုတော့ United အတွက်စိတ်ပျက်စရာဖြစ်တယ် United ကတော့ Lanyo ရိုနီယာမှာအစားထိုးမဲ့ခံစစ်မှုတယောက်ရဲ့ Rasmus Hojlund တည်းရတဲ့အတွက်တိုက်စစ်မှုတယောက်ပြန်လဲခေါ်ယူဖို့စတင်စဉ်းစားလျက်ရှိတယ်ဆိုပြီးတော့ဒါ Times Report မှာဖော်ပြထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်